လာရှုံးမှာခမရ900ခွန်တကူ MNDA ဥဆောင်တဲ့ပြပောင်းတက်တီကဝင်ရောက်တိုက်ခိုက်နေပါတယ်။လာရှုံးခမရ900ခွန်တက်ကတော့မကြသေးပါဘူး။ကြပြီလို့တော့တရင်နေထွက်နေပေမဲ့မကြသေးဘူးလို့ဒေသခံတွေကပြောပါတယ်။နှစ်ဖက်တိုက်ပွဲတွေကတော့အပြင်းထန်ဖြစ်နေစေဖြစ်တယ်ဆိုပြီးတော့ BBC ရဲ့သတင်းတဖို့အရသိရပါတယ်။လာရှုံးခမရ900ခွန်တက်ကိုဝင်ရောက်စီးနင်းတိုက်ခိုက်နေတဲ့အချိန်နဲ့ပတ်သက်ပြီး BBC ရဲ့ပြောဆိုချက်အရနှစ်ဖက်လုံးကခုချိန်ထိဖြစ်နေတာပါ။လူထီလို့ကိုညီလာတောင်းတဲ့တွေလည်းမရှိသေးပါဘူး။ဘယ်နေရာကြလဲပြောရခိုင်အောင်ရက်ကွက်အကုန်နေပါဘောလက်လက်ကြီးကြနေတာလို့လာရှုံမြို့မှာထိခိုက်လူနာကယ်ဆယ်ရေးလုပ်နေသူတွေကပြောပါတယ်။တိုက်ပွဲတွေကတော့အပြင်းထန်ဖြစ်ပွားနေတယ်လို့ BBC ရဲ့သတင်းတဖို့အရသိရပါတယ်။လက်ရှိမှာတော့နှစ်ဖက်ပစ်ခတ်နေတော့ပါပဲ။မနေ့ကဇူလိုင်9ရက်နေ့ညပိုင်းကစပြီးကိုကတ်တန် MNDA ကတရင်900ခွန်ကိုဝင်ရောက်ဝင်လုံးပြီးတိုက်တာဖြစ်ပြီးတော့တရင်900ခွန်ဘက်ကလည်းအပြင်းထန်ပြန်လည်ပြီးတော့ပစ်ခတ်ကြောင်းသိရပါတယ်။တိုက်ပွဲတွေအတွင်းမြို့ပေါ်ရက်ကွက်ကနေရင်တချို့ထိခိုက်ပျက်စီးခဲ့တယ်လို့သိရပါတယ် MND နဲ့တက်ကြတိုက်ပွဲဟာလာရှုမင်းနဲ့ -10 အကွာလောက်ကနေစတင်ခဲ့ရတာကလည်းရှိခါမှာတော့မြို့နဲ့အနည်းဆုံးနေရာကိုတဖြည်းဖြည်းနဲ့ရောက်လာတာကတော့ဒါဟာအမှန်တရားဖြစ်တယ်လို့ပြောရမှာပါတရင်900ခွန်မှာတော့လက်ရှိအချိန်ထိပြစ်ခတ်တဲ့နေစူညံနေစေဖြစ်တယ်လို့ဒေသခံတွေကပြောပါတယ်တိုက်ပွဲအခြေအနေကိုစောင့်ကြည့်နေရတယ်ဘယ်ဘက်ကိုရိမ်လဲဆိုတာလဲမပြောတတ်သေးဘူးလောလောဆယ်တော့မျိုးသားတွေကတော့ရှောင်ဖို့လုပ်နေပြီလို့ဒေတာခန်တွေကပြောပါလေဒါအပြင်မနက်အစောကြီးမိုးတိတ်မလင်ခင်ကတည်းကပြစ်ခတ်တန်နေဆူညံနေတာလို့ပြောပါလေမျိုးပတ်ဝန်းကျင်ဘက်မှာတိုက်ပွဲတွေဖြစ်နေပြီ MNDA နဲ့ပူးပေါင်းဖွဲ့တွေကမျိုးထဲဂျမားထောင်ထားတဲ့နေရာလေးပဲလှမ်းပစ်ထားတဲ့ရှိပြီးအဲ့လိုပြစ်လို့ရက်ွက်ထဲကြတာတွေလည်းရှိတယ်လို့သိရပါတယ်တပ်ဘက်ကလည်းမျိုးပြင်ဘက်ကိုပြန်ပစ်ပြီးမအောင်မြင်တဲ့ကြည်တီကတော့မြို့ပြင်မြောက်ပဲနဲ့မြို့ထဲပြန်ကြတာမျိုးရှိတယ်လို့ဆိုပါလိမ့်။ဇူလိုင်9ရက်နေ့ညနေ3:00ခွဲခန့်ကလည်းလာရှုံမြို့ရက်ွက်လေးမိုင်းတဲယုံနောက်လမ်းစောမှာရှော့တက်တုံးတလုံးကြပြီးလူထိခိုက်မှုမရှိပေမဲ့ရင်ခွဲယုံနောက်တလမ်းကတရုတ်ကျောင်းရှိမှာလက်လက်ကြီးတလုံးကြလို့အမျိုးသားတအူးထိမှန်ပါလိမ့်။အင်တာနက် Wi-Fi တွေကလုံးဝသုံးမရလောက်တဲ့ခြေနေဖြစ်နေပါတယ်။ဒီနေ့မနက်ပိုင်းရှော့တက်တုံးကြီးတဲ့နေရာနှက်စတဲ့ကြသလိုနေအိမ်တွေထိခိုက်ပျက်စီးမှုဖြစ်ပေါ်နေပါလိမ့်။ရက်ွက်လေးရက်ွက်ငါရက်ွက်ခုနှစ်ရက်ွက်ကိုရက်ွက်30စနစ်မှာတော့ဘေးကင်းရရှောင်ထားတဲ့လူဒေသခံတွေကပြောပါလိမ့်။ဇူလိုင်6ရက်နေ့ကလည်းမြို့တဲရက်ွက်မှာလက်နက်ကြီးကြလို့အရသာ5ဦးထပ်မံနေသေဆုံးခဲ့တယ်လို့သိရပါတယ်။နောက်ထပ်သတင်းတစ်ပုဒ်ကိုပြောချင်ပါတယ်။ရှမ်းမြောက်တောင်တမဟာတောင်စစ်တေတာမူမိတ်မှာလည်းတက်နဲ့တီအန်နယ်ဂျာတိုက်ပွဲပြင်းထန်စွာဖြစ်ပေါ်နေပါလေ။ဇူလိုင်9ရက်နေ့နေ့လယ်ပိုင်းကနေဖြစ်နေတာဟာလက်ရှိမနက်ထီဖြစ်တယ်လို့သိရပါတယ်။တရတော်ကြီးရွာနေတိုင်းမှာတရဲစာကားခါ21ခါလာရ123လို့နဲ့တီအန်နယ်ဂျာတိုက်ပွဲဖြစ်နေတာပါ။1027စစ်စင်ရဲ့အပိုင်းနဲ့စတင်တဲ့အချိန်ကစပြီးမိုးမိတ်မြို့နယ်တွင်မှတက်နဲ့တည်နယ်လေးကြားတိုက်ပွဲပြင်းထန်စွာဖြစ်နေပါလေ။ပြီးခဲ့တဲ့ဇူလိုင်9ရက်နေ့ကမိုးမိတ်မြို့နယ်ရှိလက်ခုတ်ပင်လက်ကြီးနဲ့လက်ခုတ်တရွာတို့မှလည်းတည်နယ်လေး PLA PDF ပူးပေါင်းတက်နဲ့စစ်တပ်ကြားတိုက်ပွဲပြင်းထန်စွာဖြစ်ပွားခဲ့ပါလေ။မိုးမိတ်မြို့ရွှေသားရတက်စကန်ကိုတည်နယ်လေးနဲ့ပူးပေါင်းတက်တွေကပြီးခဲ့တဲ့ဇူလိုင်3ရက်နေ့ကစတင်ပြီးတော့တက်ခတ်ခဲ့တာဖြစ်ပါလေ။တက်နဲ့တည်နယ်လေးဟာလောင်ချုံမြို့မှလည်းတိုက်ပွဲပြင်းထန်စွာဖြစ်နေတယ်လို့သိရပါလေ။တော်တဲ့အင်း66တက်စကန်ဒီမှာလည်းနှစ်ဖက်တိုက်ပွဲတွေပြင်းထန်စွာဖြစ်ပွားနေပါတယ်။ဒါအပြင်လာရှို E9 နဲ့6မိုင်ကုန်းချာမှာလည်းနှစ်ဖက်တိုက်ပွဲတွေဖြစ်နေတယ်လို့သိရပါတယ်။ဇူလိုင်9ရက်နေ့ကကြောင်မဲမြို့နယ်မှာရှိတဲ့ခူးကွားရွာကိုလက်လက်ကြီးနဲ့ကြောင်ကိုကြောင်ဒေသခံတွေထိခိုက်သေဆုံးမှုချိုးရှိတယ်လို့သိရပါတယ်။လက်ရှိချိန်မှာတော့တိုက်ပွဲကတော့ဖြစ်လျက်ရှိနေတော့မှာပဲ။အခြေအနေကတော့ပြောလို့မရပါဘူး၊ခံမှန်းလို့မရပါဘူး။ကျွန်တော်တို့ဒေသခံတွေကတော့စစ်ပွဲကင်းတဲ့နေရာချို့ကိုတင်းရှောင်တာပေါ့စစ်ပွဲကင်းတယ်ဆိုတာထက်တိုက်ပွဲနှေးပါတဲ့နေရာတွေပေါ့တချို့နေရာမှာတော့အခုထထိပြစ်ခတ်နေပါလေမနေရဲဘူးလို့ဒေသခံတွေကပြောပါလိမ့်ဒါအပြင်မိုးကုတ်မတရားနဲ့စင်ကူးမြို့နယ်တွေမှာတိုက်ပွဲ73ရက်အတွင်းဒေသခံအချို့တေဆုံးခဲ့တယ်လို့လည်းသတင်းတွေအရသိရပါတယ်အဆိုပါမြို့နယ်တွေမှာဇွန်25ကစပြီး TNL PDN နဲ့စစ်တပ်ကြားတိုက်ပွဲတွေပြင်းထန်စွာဖြစ်ပွားခဲ့ပြီးလက်ရှိတေဆုံးနဲ့ထိခိုက်ဒဏ်ရာသူအရတိုက်ပွဲ73ရက်ကာလအတွင်းဒေသခံ71ဦးသေပြီး25ဦးဒဏ်ရာရတယ်လို့သတင်းတွေအရသိရပါတယ်။နောက်ထပ်သတင်းတစ်ပုဒ်ကိုပြောချင်ပါတယ်။ကုံတွယ်ရေးလမ်းကြောင်းပိတ်လို့နန်းစံမှာကုန်စည်ပြတ်လည်နေပါတယ်။ရှမ်းမြောက်ဒေသတိုက်ပွဲတွေပြင်းထန်နေပြီးနန်းစံမြို့ကုံတွယ်ရေးလမ်းကြောင်းပိတ်ဆိုလျက်ရှိပြီးကုန်စည်ပြတ်လည်လာပြီးတော့ကုန်စည်တို့လည်းမြင့်တက်နေတယ်လို့ဒေသခံတွေကပြောပါတယ်။
လက်ဆက်မျိုးအတွက်လိုအပ်တဲ့ဟင်းသီးဟင်းရွက်နဲ့စားသောကုန်စည်တွေကိုမန္တလေးအောင်ပန်းမြို့တွေကလည်းစင်ကြောင်မဲကိုပို့ဆောင်နေရပြီးတရုတ်နိုင်ငံမှာလူသုံးကုန်နဲ့စားသောကုန်တွေကိုလာရှိုမှတစင်တင်သွင်းရပါလိမ့်လက်ရှိမှာလာရှိုကြောင်မဲနဲ့ရှမ်းမြောက်မြို့နယ်တွေမှာ1027 session ဒုတိယပတ်တိုက်ပွဲပြင်းထန်တယ်လို့ကုန်စည်တင်သွင်းမဲ့လမ်းကြောင်းတွေပိတ်ဆို့နေခြင်းဖြစ်ပါတယ်နန်းစံမြို့မှာရှိတဲ့ကုန်စည်ရောင်းသူတွေကနန်းစံမှာဆိုရင်ဆယ်ဆိုင်မှာနှစ်ဆိုင်လောက်ပိတ်တယ်ဒီကုန်စည်တွေကိုရင်ပိတ်ရတော့မယ်အဝင်မှမရှိတော့ဘူးလို့ပြောပါလိမ့်ဒါအပြင်အသားငါကုန်စည်ကုန်ကြောက်တွေဝင်ရောက်လာမှုမရှိတော့လို့ကုန်စည်အကင်နဲ့စားသောက်ဆိုင်တွေလည်းပိတ်ထားပါလိမ့်ဈေးသက်တူကကြက်သားစီပီအရင်ကဆိုတပိတ်တာ1000ကျွဲအခု2000လက်ရှိမှာရောင်းနေတာတွေကအရင်လမ်းမပိတ်ခင်ကဟာလေပါငါကတော့လမ်းပိတ်ပြီးအဝင်မရှိတော့ရောင်းစရာမရှိတော့ဘူးပြောပါလိမ့်စန်စီစာငရုတ်ကြက်တုံအစားရှိတဲ့ကုန်စည်တွေလည်းအဝင်မရှိတော့တာကြောင့်လက်ကြံဒေတာရောင်းချပြီးနောက်ပိုင်းကုန်စည်ပြက်လက်လာနေတယ်လို့သိရပါတယ်ဈေးကြီးကြီးလဲပေးဝယ်ရသေးတယ်လိုချင်တဲ့ကုန်စည်တွေကရကြင်မရတာဒီမျိုးလုံးပက်ရှာပြီးတစ်ဆိုင်မှာတွေ့ရင်ကံကောင်းလို့ပြောရမယ်လို့အင်ရှင်မတူကပြောပါတယ်လျှက်စင်ပြီးပြတ်တောက်မှုကြောင့်ရေခဲရိုက်အသားတွေငါးတွေလက်လက်ဆက်ဆက်မရရှိတော့ကြောင်းနဲ့တက်စင်ဆိုင်တွေလည်းအဝင်မရှိလို့စံဖိတ်ကုန်ကြောင်းပြောပါတယ်လက်ရှိနန်းစံမျိုးကိုတည်နယ်လေကထိန်းချုပ်နေပြီးကုန်စည်ပြက်လက်မှုနဲ့ပတ်သက်ပြီးတော့တည်နယ်လေရဲ့ပြောရေးဆိုဝင်ရှိသူတွေကတော့ဒီကုန်စည်စစ်စစ်မှုရောရှားပါမှုအပေါ်မှာရောလက်ရှိအခြေအနေကတိုက်ပွဲကာလဖြစ်တဲ့အလျောက်စီစဉ်ထားတာဘာမှမရှိပါဘူးလို့ပြောပါတယ်။နောက်ထပ်သတင်းတစ်ပုဒ်ကိုပြောချင်ပါတယ်။ရုရှားသမ္မတဗလာဒီမာပူတင်ကနေပြီးတော့အီရန်သမ္မတတက်ကိုဝမ်းမြောက်ဂုဏ်ယူပါကြောင်းဂုဏ်ပြုစွာပေးပို့ကြတယ်လို့သိရပါတယ်။ပူတင်ဟာအီရန်သမ္မတဖြစ်တဲ့မာဆူပဇာစကီယန်ကိုဂုဏ်ပြုကြောင်းခရမလင်နန်းတော်ကရင်ထုတ်ပြန်ပါလေ။သမ္မတအသည့်ဖြစ်မိတ်ဆွေလူဆောင်မဲ့ဆောင်ရွက်ချက်တွေဟာဒေသတွင်းလူကြုံရင်းနဲ့တင်းငိမ့်အေးချမ်းရေးအတွက်အကျိုးစီးပွားအတွက်အခမ်းအနားအလုံးမှာအပြည့်အစုံဆောင်တဲ့နှစ်နိုင်ငံပူးပေါင်းဆောင်ရွက်မှုကိုပုံမူတည်ဆောက်နိုင်မယ်မျှော်လင့်ကြောင်းထုတ်ပြန်ချက်မှာဖော်ပြပါလေ။အနောက်နိုင်ငံတွေနဲ့ပြည်လည်ဖို့စူးစမ်းလာဖွယ်ရှိတယ်လို့ယူဆထားတဲ့ပြည်ပြင်ပြောင်းလဲရေးသမားပဇာစကီယန်အနိုင်ရခြင်းမှာပူတင်ကခုလိုဂုဏ်ပြုစကားဆိုတာပါ။ပဇာစကီယန်ကအီရန်ကိုကဘာကြီးနဲ့ပိုထိတွေ့နိုင်ဖို့ပြည်သူတွေလိုလားတောင်းတတဲ့လွတ်လပ်ခွင့်နဲ့ဆောင်ကျင်းပေးမယ်လို့ကတိပြုထားပါတယ်။ပူတင်ဟာပြည်ပြင်ပြောင်းလဲလွယ်တဲ့ပဇာစကီယန်ထက်စာရင်တော့သူဟာရှေးရိုးဆွဲဝါရီသမားကိုသဘောကျပေမဲ့လက်ရှိရွေးကောက်ခံရတဲ့အခြေအနေနဲ့ပတ်သက်ပြီးဘာမှမတတ်နိုင်ဘူးလို့ဆိုပါတယ်။အနောက်နိုင်ငံတွေနဲ့ပိုပြီးတော့နင်းနီးကက်ကက်နဲ့ဆွေးနွေးညှိနှိုင်းဖို့အီရန်ရဲ့ပြင်းထန်တင်းကျပ်ထားတဲ့အမျိုးသမီးတွေခေါင်းဆောင်ပေါ်မှာချုံစင်မှုဆိုင်ရာဥပဒေကိုဖြည့်လျှော့ပြီးဖို့2015နျူကလ িয়ার သဘောတူညီချက်ပြန်လည်ရယူဖို့အစရှိတဲ့ပြည်ပြည်ပြောင်းလဲရေးဒီမှာသူ့ကိုထောက်ခံပြီးဖို့ပဇာစကီယန်ကပြည်သူကိုမေတ္တာရပ်ခံပါတယ်။ဒါပေမဲ့အီရန်စနစ်ရဘာသာရေးကောင်းဆောင်ခါမေနီကအဓိပတိခေါင်းဆောင်ကြီးဖြစ်နိုင်ငံတော်အရေးကိစ္စအားလုံးခိုင်ခိုင်မာမာထိန်းချုပ်ထားပြီးအီရန်အစ္စလာမစ်သမ္မတနိုင်ငံမှာအကျွမ်းမဲ့အာဏာရှိသူဖြစ်တဲ့အပြင်သူ့နီးဝိုင်းထဲမှာလည်းသဘောထားတင်မာသူတွေနဲ့ပဲဝန်းရံထားပါလိမ့်။ဒါကြောင့်ပြုပြင်ပြောင်းလဲလွယ်တဲ့အသက်69နှစ်အရွယ်နှလုံးခွဲစိတ်ဒုက္ခဆရာဝန်ကြီးပဇာစကီယန်ရဲ့မဲဆွတ်စီဝင်ကတိကတော့အမှန်တကယ်လုံနိုင်ပါမလားလူတို့ကတော့မျှော်လင့်ချက်ရရဲ့ပဲရှိပါတယ်။ကျမ်းမာရေးဝန်ကြီးပြည်အရင်ကတောင်းဝန်ထမ်းဆောင်မှုတဲ့ပဇာစကီယန်ဟာဇူလိုင်5ရက်နေ့မှာသမ္မတလောင်းနှစ်ယောက်တဲ့တီးတန့်ဒုတိယချင်းရှင်ပြတဲ့ရွေးကောက်ပွဲမှာသဘောထားတင်မှသူနျူကလ িয়ার ညှိနှိုင်းရေးမှူးဟောင်းစာဟီဂျာလီလီကိုအနိုင်ရရှိခဲ့ပါတယ်။ဇွန်28ကပထမကြိမ်ကျင်းပတဲ့သမ္မတရွေးကောက်ပွဲမှာကနဝီရှင်ပြိုင်သူ၄ဦးထက်ကဘယ်သူမှထောက်ခံမဲ့50ကျော်မရတဲ့အတွက်ဇူလိုင်5ရက်နေ့မှာမဲအများဆုံးရတဲ့ကိုယ်စားလှယ်လောင်း2ဦးအဖြစ်ပြည်ပြည်ပြောင်းလဲရေးဥပဒေပြုမှာပဇာစကီယန်နဲ့ရှီယူဆွဲဝါဒီသဘောထားတင်းမှသူနျူကလ িয়ার ညှိနှိုင်းရေးမှူးဟောင်းဂျာလီလီတို့ထပ်မံရှင်ပြန်ခဲ့ပါတယ်။ဒုတိယကြိမ်ရွေးကောက်ပွဲမှာဂျာလီလီကမဲ73တန်းခွဲရပြီးပဇာစကီယန်က16တန်းကျော်ရပါတယ်။နိုင်ငံတကာအသိမပြုထားတဲ့စောင့်ကြည့်ရေးဖွဲ့တွေမရှိဘဲတောက်ကြံတွေကကျင်းပတဲ့ရွေးကောက်ပွဲမှာမဲပေးသူတန်း30ရှိတယ်လို့အီရန်ပြည်ထောင်စုဝန်ကြီးဌာနကထုတ်ပြန်ပါလိမ့်။မဲပေးခွင့်ရှိသူအများစုဟာမဲလာပေးဖို့မလိုချာလားကြကြောင်းပြည်တွင်းကစောင့်ကြည့်လေးလာသူတွေကပြောပါလိမ့်။အမေရိကန်နိုင်ငံဂျာယီဌာနပြောရေးဆိုခွင့်ရှိသူကတော့အမေရိကန်နိုင်ငံဂျာယီဝန်ကြီးဌာနလုံထုံးလုံးကြီးကအီရန်ရွေးကောက်ပွဲကလွတ်လပ်ပြီးတရားမျှတမှုလည်းမရှိသလိုအီရန်နိုင်ငံသားအများပြားလည်းမဲမပေးဖို့ဆုံးဖြတ်ချကြောင်းသိရပါလိမ့်။ဒီရွေးကောက်ပွဲကနေအီရန်ရဲ့ရှေ့လာမဲ့ဦးတည်ချက်တွေမှာအခြေခံကြကြပြောင်းလဲမှုတွေဖြစ်လာမယ်လို့မယူဆဘူးလို့ဆိုပါတယ်။တရုတ်သမ္မတရှီရဲ့ထုတ်ပြန်ချက်မှာတော့တရုတ်နဲ့အီရန်ကြားနှစ်နိုင်ငံချစ်ကြည်ရေးကုလုဖလှယ်မှုတမားကြောင့်ရှည်လျားပြီးနှစ်နိုင်ငံဆက်ဆံရေးရာစုနှစ်ဝက်ကျော်ခိုင်မာအားကောင်းခဲ့ပြီးတည်ငြိမ်တဲ့ဖွံ့ဖြိုးတိုးတက်မှုကိုထိန်းသိမ်းခဲ့ကြောင်းဖော်ပြထားတယ်လို့သိရပါတယ်။အီရန်သမ္မတကိုဂုဏ်ပြုထဲမှာအီရန်နဲ့မပြေလည်တဲ့ဆော်ဒီလည်းပါဝင်ပြီးဘီယင်းနဲ့အရှေ့မင်းသားတို့ကပဇာစကီယန်ကိုအီရန်သမ္မတဖြစ်ရွေးကောက်ခံရတဲ့ပေါ်ဝမ်းမြောက်ကြောင်းဆော်ဒီရုပ်သံကနေကြေညာပါတယ်။